ရင်းနဲ့တဲ့တတာထဲမှာထိတ်ဆုံးကိုရောက်ချင်တယ်အောင်မြင်တဲ့ဘဝကိုတင်သွားချင်တယ်ဆိုတော့တဲ့ရဲ့စိတ်ကပိုင်းဖြတ်ထားဖို့လိုတယ်ကျမတို့ကငကူတွေကစိတ်ပိုင်းဖြတ်ထားဖို့လိုတယ်ငါအောင်မြင်ရမယ်ငါချွေဝရမယ်ဟာလေလုယာငါဖျားကေတုံးနေတဲ့ငါဘဝကိုဆက်ကမယ်ဟာလေလုယာငါဘီလနာဖြစ်လာရမယ်ငါချန်ပီယံဖြစ်လာရမယ်တင်စိတ်ပိုင်းဖြတ်ထားဖို့လိုတယ်ကျမ်းစာထဲမှာရူတာကပြောပါတယ်နော်ရူတာပြောကျမဘလို့ပဲဖြစ်ဖြစ်ကျမလိုက်မှာတေးမပဲခွင်ခွဲခွာမယ်တဲ့မတေးမချင်းတော့နော်မီနောက်ကိုလိုက်မယ်တဲ့ခိုင်ခန့်တော့စိတ်တေးတရာထဲမှာစိတ်ပိုင်းဖြတ်ထားဖို့လိုအပ်တယ်ဟာလေလုယာမယ်ငါမရမချင်းလုပ်မယ်ငါမရမချင်းစူးစမ်းမယ်ငါမဖြစ်ဖြစ်ချင်းကလုပ်မယ်တစ်ခါမရလဲငါနှစ်ခါလုပ်မယ်နှစ်ခါမရလဲဆယ်ခါလုပ်မယ်ဆယ်ခါမရလဲအခါတစ်ထောင်လုပ်မယ်တင်စိတ်ပိုင်းဖြတ်ထားဖို့လိုကျမ်းစာထဲမှာဘာကြောင့်မလို့အစ်ထရလူမျိုးတွေကခဏခဏ complain တက်ပြီးမိုးရှည်ရပဲတားယုံကြည်ချင်းရှိနေတယ်ဆို။ तू ဟာဖယားနဲ့တွေ့ခဲ့လို့။တင်းရဲ့ပတ်ဝန်းကျင်ကလူတွေကခဏပြောလိုက်မှာ။ဘာဖြစ်တယ်ညာဖြစ်တယ်နော်အနုလက္ခဏာ။ဒါပေမဲ့တင်းကဘာဖြစ်လို့အပေါင်းလက္ခဏာပဲတင်ပြောနိုင်တယ်ဆိုတင်ဖယားနဲ့တွေ့လို့။တမာတရားတိချင်းကတင်းကိုအဲ့ဒီစာဒမာနဲ့ချုံအောင်ချင်လွတ်စေတာဖြစ်တယ်။မိတ်ဆွေတင်းကိုတင်းရှိန်တင်းမှာ Hallelujah, Amen. တဲ့တဲ့ရာနှုတ်ကပတ်တော်ကိုတင်မတိဘူးဆိုတင်ကြံခဲ့လိမ့်မယ်။နှုတ်ကပတ်တော်တင်တင်ကြိုရှေ့ရောက်လိမ့်မယ်ဗျ။ယေရှုကငါလမ်းခရီးဖြစ်တယ်တဲ့။လူတွေမှာနီးလမ်းမရှိပေမဲ့ဖခင်မှာနီးလမ်းရှိတယ်။ Hallelujah. တဆုံတစ်ခုတင်လောက်ပြီးမှတင်လက်လျှော့ချင်ပြီးစိတ်ပြတ်နေတယ်။နော်လောက်ဘလို့လောက်ရမယ်မသိတော့ဘူးဆိုဖခင်စီမှာနီးလမ်းတောင်းပါ။ဖခင်စီမှာနီးလမ်းအများရှိတယ်။ No way လို့မပြောတော့နဲ့။ Many ways လို့ပြန်ပြော။Hallelujah ပြန်ပြောင်းပြောလိုက်နီလအများရှိတယ်ပြောကြအောင်ငါမှနီလအများရှိတယ် Hallelujah Amen ဒီနေ့ကျွန်မအားပေးပါစေ let show တဲ့လူတွေအမြဲတုံးတဲ့စကားကမဖြစ်နိုင်ဘူးထင်တယ်နော်နီလမရှိတော့ဘူးနီလနေကုန်ပြီပြောလို့ရှိရင်ဒါပေမဲ့ယုံကြည်သူတွေကျွန်မအားပေးပါဒီနေ့မှတင်ပြန်ပြောရမှာက many ways Hallelujah တခုမဖြစ်နိုင်လဲနောက်တစ်ခုဖြစ်နိုင်တယ်ဒီတစ်ခုမဖြစ်နိုင်လဲနောက်တစ်ခုဖြစ်နိုင်တယ်အများလို့ရတာဖြစ်တယ်။ Hallelujah. တချမ်းစာတီးဖို့လို့ရဆိုကျွန်မပြောပြချင်တယ်။ Hallelujah. Amen. ဒီနေ့တဲ့တတာအဲမှာမဖြစ်နိုင်ဘူးလို့မတွေးတော့နဲ့။ငါဖြစ်နိုင်တယ်လို့တွေးပါ။ Right spirit ဆိုတာကအနုလက္ခဏာပဲမြင်တာမဟုတ်ပြဿနာပဲ focus ထားမဟုတ် future ကို focus ထားတဲ့သူဖြစ်တယ်။ Hallelujah. Amen. ဒါကြောင့်ကျွန်မအားပေးပြစီတဲ့တတာအဲမှာလွယ်လွယ်နဲ့လက်လျှော့ရဆိုအခုလောလောဆယ်တင်မြင်နေလို့လေ။အနာကမှတင်အောင်မြင်မယ်လို့တင်မြင်အခုတင်လက်လျှော့မှာမဟုတ်Hallelujah, Amen. အနာကမှတင်အောင်မြင်မယ်လို့ဖြစ်တယ်ဆိုတင်သေးအခုတင်လက်လျှော့မှာမဟုတ်ဘူးဆက်စူးစားနေမှာဆက်ပြီးမှပြည့်ပြော်တော့ပြင်ဆင်နေမှာဆက်ပြီးတင်ကလှုပ်ဆောင်နေမှာဖြစ်တယ်ဒါကြောင့်ကျွန်မအားပေးပါစေတေးတရာကြောင့်မှန်ကန်တဲ့ No Spirit ရှိပါစေ Hallelujah, Amen. မှန်ကန်တဲ့ Spirit ရှိဖို့ရတဲ့ဘုရားတစ်ခင်လိုတော်ရှိတယ်မှန်ကန်တဲ့အတွေးခေါ်စိတ်နေတဘောထားတယ်တိတ်အရေးကြီးတယ်ကျမ်းစာထဲမှာမှန်ကန်တဲ့ Spirit ရှိတဲ့လူပဲဘုရားတစ်ခင်ကဗိတ်တိတ်တုံးပြတာဖြစ်တယ်ဒီညမှာအလုံးအနစလို့ရေးထားတယ်။ကျမပြောပြပါစေ။တင်အရှုံးမပေးအမြဲတင် double ကောင်းကြီးခံစားရတယ်။အဲ့ဒီ share ကိုပြောကြရလေ။နင်းရဲ့ prophet ကတေတော့မှမလိုက်တော့နဲ့ဟုတ်လား။နောက်ဆုံးတော့တခင်ကိုယ်တိုင်ပြောတာဒီလီယာပြော။မင်းငါတော့လိုက်တော့နဲ့။နေခဲ့လိုက်တော့ခေါင်းဆောင်ကိုယ်တိုင်ပြောတာ။အဲ့လိုမျိုးနည်းနည်းယဉ်နာတယ်နော်။ပေးရလို့ပြောတိတ်မခံစားလို့ခေါင်းဆောင်ကိုယ်တိုင်ပြောနည်းနည်းပို့ယဉ်နာ။ဒါပေမဲ့အဲ့ဒီ share ပါပြောလဲ။မဟုတ်တဲ့ကျွန်တော်လိုက်မယ်တဲ့။ Now so change ကြီးလိုက်မယ်တဲ့။ပြောမယ်ဆိုခဏ root လို့ပါ။ခိုင်ခန့်တဲ့စိတ်ရှိတယ်။အဆုံးထင်ကလိုက်မယ်။အဆုံးထင်ကဆက်ကမယ်။အဆုံးထင်ကဖရားအတွက်သက်ရှင်မယ်။ Hallelujah ။အဲ့တော့အေလိရှေကနစတော့ဖရားကဘိတ်တိုက်တာဖြစ်တယ်။အေလိယခေတ်ကာလမှာ16ခုပဲနမိတ်လက္ခဏာလုပ်တယ်။အေလိရှေခေတ်ကာလမှာ32ခုနမိတ်လက္ခဏာလုပ်ခဲ့တယ်။နစတော့အချိုးတွေကဘဒိုလူတွေရလေဆိုရင်မိတ်ဆွေယနေ့စိတ်အားထက်တဲ့လူHallelujah, Amen. Hallelujah. လက်မလျှော့တဲ့သူလွယ်လွယ်နဲ့လက်မလျှော့တဲ့သူအမြဲနဆတော့ကောင်းကြီးရတာဖြစ်တယ်